မင်္ဂလာပါတောင်ကိုရီးယားနိုင်ငံရဲ့ဒေဂူးမြို့ရဲ့နှစ်မြင့်ဆုံး28လို့ခေါ်တဲ့လွတ်လပ်ရေးဘဏ်ညာမှာအပတ်စဉ်ဇာတာပရိနိဗ္ဗာန်သန္ဓေပြပွဲတွေမြန်မာနိုင်ငံစစ်အာဏာသိမ်းပြီးတည်းကရင်းပါခဲ့တာဘုံဘောပြောနေတာကတော့ဒီမင်းဒီဘက်မှာရှိကြတဲ့မြန်မာနိုင်ငံသူနိုင်ငံသားတွေမြန်မာအရေးကိုအားကြောမသွားပဲနဲ့အင်းတိုင်းအားတိုင်းဆွေးနိုင်တဲ့ဘက်ကနေပြီးတော့ဝင်ကျင်းကြောင်များထောက်ပံ့နိုင်အောင်ကြိုးစားရင်းနဲ့မြေဥဒေါ်လာရေးကိုဘုံဘောတို့အတူတကွအောင်မြင်အောင်ဆောင်ရွက်ကြပါသလိုထောက်ကြကြပါလေအပင်တိုင်းခဝါချပြီးဖို့ညာကြတဲ့အသီးတွေသွန်လို့တာချင်းအသီးတွေရာပြီးကြောင်းပြီးဖို့သာသနာမောင်ရှိကဆောင်ကောင်းတွေကဟောတော်လေမနေတာသူလာပါလိမ့်မယ်လေချင်းတိမ်မင်းကတဖို့တွေတို့လို့ပဲတက်လိမ့်အောင်ဘူအောင်တဲ့ခင်ကြီးပြော်တို့ရဲ့သမီးတော်လွတ်လိုက်ပါအောင်နာဒီကျမသူတို့လည်းတကူတိခင်းဘင်းလုံးမဆုံးဆိုတဲ့အတိုင်းပဲဘုံဘုံတို့အသက်အင်းကြီးတပေါင်းစရာလည်းပြစ်ပယ်လို့မရပါဘူးဒါကြောင့်မလို့မကြမီမှာဘုံဘုံတို့ခင်မိတဲ့နိုင်ငံဒီမိုကရေစီနိုင်ငံဖက်ဒရယ်ပြောင်းသူစနစ်နိုင်ငံကြီးပေါ်ပေါ်အောင်ဘုံဘုံတို့အင်းတိုင်းအားတိုင်းဆောင်ရွက်ကြပါသလိုပြောကြရင်းနဲ့ဒီပြည်ပြည်ပါမှာရှိကြတဲ့မြန်မာနိုင်ငံသူနိုင်ငံသားတွေရေတော်ဘုံအောင်ရမည်လို့ပြောကြရင်းဘုံဘုံရဲ့စကားကိုဒီကုန်းကပတ်အဆုံးသတ်ပါလိမ့်မယ်မြန်မာနိုင်ငံရဲ့တခြင်းနဲ့ပတ်သက်ပြီးသက်ဆိုထားတဲ့ကိုရီးယားတန်ဆင်နိုင်ငံရေးကြိုးကြတာတခြင်းမအယူကြီးအစိုးရကိုအားပေးရမယ်ဆိုတဲ့အကြောင်ကိုရိုနာပိုးအိုမီကရွန်ပိုးတွေပွားများတဲ့အတွက်မန္တပြပွဲကိုခေတ္တခဏရပ်တိုက်တာဒီကနေ့ပြန်လဲပြင်ပနေဖြစ်ပါတယ်